အားလုံးပဲမင်္ဂလာပါခင်ဗျာအခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့ရေပြိုကထင်ကန့်နေရာတွေများစွာတဲ့ကမ္ဘာတစ်ခုပါဝင်ဖြစ်တဲ့ချစ်တူလမ်းကြောင်းကိုကျွန်တော်ရောက်ရှိနေရပဲဖြစ်ပါတယ်ချစ်တူလမ်းကြောင်းဆိုတော့ချစ်တူတွေကြီးပဲလာလို့ရလည်းမဟုတ်ပါဘူးစင်ဂယ်တွေလည်းလာလို့ရမှာပဲဖြစ်ပါတယ်အားလုံးပဲကျွန်တော်နဲ့အတူတူ like ခက်ပေးကြပါဦးဒီနေရာလေးကိုမိသားစုတငယ်ချင်းများနဲ့အေးအေးဆေးဆေးအားယူပန်းဖြေလို့ရနိုင်ကြလို့ပလာတပ်ပုံများလည်းလိုက်လို့ရမယ့်နေရာလေးတင်နေတာပဲဖြစ်ပါတယချစ်သူလမ်းကြောင်းကိုနိုင်ရင်းနဲ့အနီးနားမှာရှိတဲ့တမိုင်းဝင်လက်လုံတောင်ဈေးတွေကိုလည်းဖူးမြော်နိုင်ကြလို့တကူကြီးဖျားသူတွေဖြစ်တဲ့ဥပါဒတန်တိဈေးတွေတို့မျက်ကြီးကိုလည်းဖူးမြော်နိုင်မှာပဲဖြစ်ပါလေခင်ဗျာ။ဒီပြည်တော်ကိုရောက်ရင်တွားရောက်လက်ပတ်တဲ့နေရာလေးတင်နေတာပဲဖြစ်ပါလေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။နောက်လာမယ့်ကျွန်တော်ရဲ့ဘလော့လေးကိုလည်းဆက်လက်အားပေးဖို့တောင်းဆိုပါရစေခင်ဗျာ။